ဖြူရည်စက်လက်နဲ့မကွာဆိုတဲ့စကားနဲ့ညီမတို့ရဲ့ချစ်စရာကောင်းတဲ့ဖြူရောင်နှလုံးသားတွေဟာဘယ်နေရာဘယ်ဒေသကိုဝယ်ရောက်ရောက်တရာပောက်တတ်ကြတာအင်တန်းမှလေးစားကုန်ယူစရာကောင်းလာပါတယ်အချိန်နည်းမျိုးမျိုးကြောင့်ရင်းမြေကဘာချားတဲ့တိုင်းတစ်ပါးကိုရောက်ရှိနေကြရပေမဲ့ယင်းနဲ့တဲတဲမှာကတော့အမိမြေကတွေးချင်းတွေရဲ့ဘဝပုံရိပ်လွားတွေကို နေ့စဉ်နဲ့အမျှတွေ့တော်သတိရလွမ်းစွန်နေကြပါလေရှင်အထူးသဖြင့်လူမှုအခက်အခဲအမျိုးမျိုးကြားထဲမှာအများအတွေ့ကိုကျိုးစွန်အနစ်နာခံပြီးစေတနာဝန်ထမ်းနေကြတဲ့လူမှုအာဇာနည်တွေကိုတော့သတိရ လူတိုင်းလူတိုင်းကဂုံယူလေးစားကြီးညိုသရာပွားနေကြရပါတယ်ရှင်။ဒါကြောင့်မို့လဲလူမှုအာဇာနည်မောင်နှံတွေဖြစ်တဲ့2010ခုနှစ်ပထမဆုံးကြိမ်ပြည်သူဂုံယေဆုရှင်ကိုကျော်သူနဲ့ဗာဒမီဖြစ်ဘက်မတ်ရွှေဇီးဝက်ခေါ်မမင်းမြင့် ခင်ဖေးတို့ Los Angeles မြို့ကိုရောက်ရှိလာတဲ့ယခုလိုအခါသမယမှာတော့လေးစားချစ်ခင်ဂုံပြု
ဒီဟာလေးကိုခွင့်ကောင်းယူပြီးတော့ကျမတို့ဒီနေ့အင်မတန်မှမုန်းရက်တဲ့အလှူဒါနကိုပြုခွင့်ရတာဖြစ်ပါတယ်။ကျမတို့အနေနဲ့တနေ့တရက်တမနစ်တောင်မှမလုပ်နိုင်တဲ့ဒီအလုပ်တွေကိုနေ့စဉ်နဲ့ညနေ့ပေါင်းများစွာလုပ်လာခဲ့တဲ့နာရီးကူညီမှုအသင်းကိုအခုလိုပို့ထိလိုက်ရလူတိုင်းကျင်တဲ့စိတ်ဆန္ဒကြီးပြင်ကြပါတယ်။ကျမတို့ရဲ့စိတ်ဆန္ဒကိုနားလေလိုက်ရောပေးတဲ့ကိုကျော်သူနဲ့ ဇနီးမတ်ရွှေစည်းကွက်သူအထူးမဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ရှင်။ကျမတို့မြန်မာပြည်မှာဒီအလုပ်ကိုနိုင်ကြတဲ့အလုပ်အမင်္ဂလာအလုပ်ဆိုတော့လူတွေကဘူးရရှောင်ကြပါတယ်။ဒါပေမဲ့ဒီကနေ့မြန်မာပြည်မှာဒီသူ့ဘာရာစာအလုပ်လားမုံရက်တဲ့အလုပ်တန့်ရှင်းတဲ့အလုပ်ဆိုတာမရှိဘူးဆိုတာကို ชีชีอยู่ซวยกว่าเนาะต้นหน่ายใต้แท้ๆตัวก็တော့จมารุบรมจีเยตามมอง60ต่อปี่ตูรุเยตุยเยกองจีโกจอตูဖြစ်ပါတယ်ရှင်အခုတော့အောင်မြင်တဲ့ယောက်ျားတိရရဲ့နောက်ွယ်မှာအင်မတန်မှထက်ရက်တဲ့မိမတယောက်ရှိတယ်ဆိုရယ်ဆိုရိုးစကားကို ကြပါရဲ့ဒီမောလာဝေသူများများတို့ရဲ့အလောင်းနဲ့သစ္စာကိုဖွင့်ပြချမောကြတယ်တကယ်ဘောပန်းစီရုပ်ကိုဖွင့်ပြချပြမယ်ကုသနေဝန်ကျမှာတွေ့တကယ်ပင်လားရှိတယ်သူမြန်ကြီးကနေနေလားထွေထွေဆုံးကြွေ เอาไว้ละเลยจะต้องคิดถึงกันเลยเกิดอะไรมุ่งมั่นรู้ว่าเป็นการเงินที่ควรกระทำตามที่เงินไม่เป็นบุญยิ่งดีกว่าอีบ่เป็นสงเลยเนี่ยเว้ยว่าวันนี้อะไรเนี่ยเอาไว้จะต้องมีแค่ใครไม่เป็นที่ควร เด็กเราสอนเรียนพอช่วยลูกหลานเด็กเราเนี่ยจะสามารถเป็นบ่าวเข้มแข็งได้คุณยายผู้คนนี้ ကျော်တော်တန်ခါတော်ကြီးများဝဥတည်ပါခင်ဗျာအပရိတာအပေါင်းတို့လည်းမင်္ဂလာအပေါင်းနဲ့ခါညောင်းနဲ့ညနေခင်းမှာလို့ကျွန်တော်နှုတ်ခွန်းဆက်တာပါခင်ဗျာဒီနေ့ကိုကျော်သူနဲ့ တော်ပြင်းပြင်းပြေပြေခေါ်မတ်ရွှေကြီးွက်တို့နဲ့အဲဒီမြန်မာမိသားစုတွေတွေ့ဆုံတဲ့ပွဲမှာအဖွဲ့မိတ်ဆက်စကားပြောခွင့်ရတဲ့အတွက်သူပဲကျေးဇူးတင်ဂုဏ်ယူပါတယ်ချိုးကမေးပါလိမ့်မယ် ကိုကျော်သူဆိုတာဟာအင်မတန်မှကြော်ကြားတဲ့ရုပ်ရှင်မင်းသားတယောက်လည်းဖြစ်တယ်။ငါရေးကူညီမှုအသင်းရဲ့ဥက္ကဋ္ဌတစ်ခုဖြစ်တဲ့အတွက်ဗာမရအကျွေးချူမိတ်ဆက်စရာလုပ်တယ်။ထင်ကြပါလား။
ဟုတ်ပါတယ်ကျော်ဟင်းကိုပရိသတ်ကသိပြီပဲပရိသတ်ကိုကျော်ဟင်းကပရိသတ်အားလုံးသိနေတယ်ထုံးလေးတော့မယ်ပရိသတ်အားလုံးကျော်သူကတော့သိနေတယ်ဗျာအဲ့တော့ကျွန်တော်တို့အဲဒီမြန်မာမိသားစုတွေကဘယ်လိုလဲဆိုတဲ့ဥစ္စာမျိုးကိုကျွန်တော်တို့မိတ်ဆက်ပေးရမယ်အဲမိတ်ဆက်ပေးတဲ့အခါမှာလဲဟိုတခါတရံမှာပေါ့နော်မိတ်ဆက်မှုကတော့မိတ်ပြမှုဖြစ်တယ်။ ကိုကျော်သူရမနာမနာမည်ကြီးရဲ့ရုပ်ရှင်မင်းသားတယောက်ပြည်သူ့ကိုကြီးရှင်တယောက်မှတ်ပါတယ်အဲ့တော့ကိုကျော်သူကျွန်တော်တို့အယ်လီမျိုးကိုလာပြီးတော့အယ်လီမိသားစုနဲ့တွေ့ကြမယ်ဆိုတော့အယ်လီမှာရှိတဲ့ပြည်သူ့ကိုကြီးကိုဖွဲ့သားတွေလုံးဝကြိုက်မဲ့မိတ်ဆွေပေါင်းတွေအားလုံးကတွေ့ပွဲတွေဝမ်းသာဝမ်းမတတာနဲ့ကိုကျော်သူ့ဘွယ်ဘယ်လိုလုပ်ရင်ကောင်းမလဲ ကျော်ညာအောင်ဟိဆိုတော့ဗကြီးဆရာကိုမျိုးရတယ်ဒီဇိုင်းကြီးဆွဲပြပေးတာကိုမျိုးဆွဲပြီးတဲ့ဒီဇိုင်းကိုကျွန်တော်တို့ဒီအယ်လီယားကိုကျော်မလာတော့ကိုမျိုးကျော်တော့ကလည်းတက်ပြီးတော့ဒီခါနဲ့ဖလိုင်ယာလေးတောက်ပြီးတော့ဒီခါနဲ့သူတို့ပုံလေးတွေကိုထည့်ထည့်ပေါ့ဗျာအဲကျွန်တော်ဟိုဒီမှာနေပတ်တမန်ကောင်းရတယ်လားဒီပုံမှန်နဲ့တော့ဘယ်လိုဖြစ်နေလို့ဒီလိုလေးပါဆိုတော့ဘာလဲသိရတယ်ဒ
ကျွန်တော်ကတော့ဒီကိုကြောင်သူကဖဲ့တော်ကိုကြောင်သူကလည်းပြုံးပြုံးကြီးအဲဒီကောင်ကလည်းတဘောအကိုကြောင်သူကခေါင်းကြီးကိုလည်းထားလို့မချွေးကြီးကလည်းခေါင်းကြီးထားလို့လောင်းကြီးထားလို့ဆိုတော့တွေးရွယ်လည်းတွေးတွေးကျင်ကြပါတော့အတူပါသူများသိတယ်လည်းပေါ့ဆိုတော့မန္တလေးလာတဲ့အမနဲ့ကိုဖြည့်ရှင်းပါလေ Facebook မှာအဲ့ဒါလည်းဆိုတော့ဒီကိုကြောင်သူကမန္တလေးလာတဲ့အမနဲ့ကိုဖြည့်ရှင်းပါလေ San Francisco ကကိုကျော်သူကိုစုပေးပွဲမှာအတူကြတော့ကိုကျော်သူတည်တယ်ကျွန်တော်ကလည်းဒီသူကိုစုရှင်ပုံကြီးကိုခါလိုက်အကြီးချဲ့ပြီးတော့ဒီစင်ပေါ်မှာတင်ထားတာပေါ့နော်အဲ့မှာတယောက်ကလာမေးတယ်လေကိုကျော်ဝန်ထားဟာကိုကျော်သူကြီးပဲဆုံးမဆုံးသွားတာဆုံးအဲ့လိုပေါ့နော်ဟုတ်မသိချင်တာဆိုတော့ ကိုကျော်သူကိုကျွန်တော်သူကြီးရောက်ပါသေးတယ်သူကမပြည့်တော့နော်အဲတော့ကိုကျော်သူမသေးပါဘူးမဆွေကြီးကမသေးပါဘူးဟုတ်လားခုနကမင်းလာတဲ့ပြောသလိုပဲအင်မတန်မှမမြတ်တဲ့နိုင်ရည်ကြီးမှုလို့လုပ်နေဖို့ခမဲ့လို့လုပ်ပေးနေပါလေဆိုတော့ဟိုတခါတလေအဲ့လိုလေးတွေပေါ့နော်ကျွန်တော်ကဆိုတော့ကျွန်တော်တို့ဒီပြိတ္တရဲ့အကြောင်းကိုမိတ်ဆက်တဲ့အခါကိုကျော်သူတို့မဆွေကြီးကိုတော့ ကျွန်တော်တို့အဲလီမြန်မာမိသားစုတွေရဲ့အကြောင်းလေးကသိဖို့နည်းနည်းတော့ပြောပါမယ်။ဒါဖြစ်တဲ့ဆိုတော့ကျွန်တော်တို့အဲလီပတ်ဝန်းကျင်မှာမိတင်းနေထိုင်ကြတဲ့မြန်မာမိသားစုတွေဟိုလူမျိုးစုပေါင်းစုံမိတင်းနေထိုင်ပြီးတော့ပွဲတွေလမ်းနေစီစီနဲ့ခုနကလိုပဲဝိုင်းဝန်းပြီးတော့ ဆူပေါင်းပြီးတော့လုပ်တတ်တဲ့အခြေအနေရှိပါတယ်အဲ့ဒါအတွက်ကျွန်တော်တို့တောင်ပိုင်းကယ်လီဖိုးနီးယားမြန်မာအသင်းဥက္ကဋ္ဌဒေါ်ရဇော်ထွန်းပြောတဲ့စကားလေးတစ်ခုကျွန်တော်မြန်မာရနေပါတယ်ဆရာကပြောလဲဆိုတော့လူတွေပြောတာကြားရတဲ့ဗမာတွေပြောတဲ့လူတွေနှစ်ယောက်ပေါင်းနဲ့သုံးဝက်ပွဲတယ်ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးကြားတယ်ကျွန်တော်တို့အဲလီယားနေပြီကျွန်တော်တို့စံပြပြအောင်လို့လို့ပါအခွင့
ဒီတော့ဒီတော့ကိုကြီးစပြီးတော့တတိယလာတဲ့အကြောင်းရင်းအရာတွေအများကြီးပါပါကျွန်တော်တို့ရဲ့ဆောင်ပုဒ်ကမြန်မာပြည်ပရောက်မြန်မာပြည်သားများစုပေါင်းညီညာမှုဆိုတဲ့အခြေခံကိုကျွန်တော်တို့ယူထားပါတယ်အစုပြုပါတယ်ကိုပနာမ20ရွေးထုတ်ပါတယ်ကိုပြည်ဝဲကျင်းပါရေးပုံတွေကပနာမ20ကိုပါဝင်စုပေါင်းတဲ့နိုင်ငံအသီးသီးနဲ့ကျွန်တော်တို့အမေရိကန်နိုင်ငံမျိုးက
ဟိုဌာနကွယ်အသီးသီးကိုကျွန်တော်တို့ပို့ပါတယ်အဲဒီကဌာနရဲ့ခံယူပြီးတော့နောက်ဆုံးစကားတင်ငါတို့ရွေးချယ်ပါတယ်ငါတို့ဒီပုံငါခွဲကျွန်တော်တို့ဒီနေ့2024ခုနှစ်မှာလဲအဲ့ဒါကိုရွေးချယ်လို့ပြီးသွားပါပြီမေလ၁၂ရက်နေ့မှာကျွန်တော်တို့ online မှာတင်ပေးပါမယ်။နောက်ဆုံးစကားတင်ငါတို့ရဲ့စီရင်ကိုကျွန်တော်စီစဉ်အောင်ပါမှာ.org မှာတွားပြီးတော့ဟိုလေ့လာဆက်ရှုလိုလိုက်ရပါမယ်။သူတို့ရဲ့ကိုကြီးဗီဒီယိုဖိုင်တွေလည်းတင်ထားပေးပါမယ်။အဲ့ဒါကိုမေလ၁၂ရက်နေ့ကနေပြီးတော့24ရက်နေ့အထိ online မှာမဲပေးလို့ရပါတယ်။အဲ့ဒီကမဲပေးလို့မဲအများဆုံးရရှိတဲ့ပုံကတော့ဒီဘုံကြီးစုချင်းမြင်သားမှာဖြစ်ပါတယ်ပုံကတော့မဟုတ်ဖွဲ့ဘူးเนาะ။အ
ကဘာအဝါမှာရှိတဲ့မြန်မာပြည်သားရဲ့အားလုံးကမဲပြီးပြီးတော့ရွေးချယ်ကြတဲ့အခါဖြစ်ပါတယ်။အဲ့ဒီလိုရွေးချယ်မှုနဲ့နှစ်ထောင်နဲ့တစ်ဆယ်ခုနှစ်ပြည်သူ့ကိုယ်ကြီးစုကိုထိုက်ခိုက်တန်တားရရှိသွားခဲ့တဲ့သူကတော့ကျွန်တော်တို့ရွေးချယ်မင်းသားနိုင်ဦးမြို့အသင်းဥက္ကဋ္ဌဦးကျော်သူဖြစ်ပါတယ်။ ကျွန်တော်တို့ကအင်မတန်မှများနောင်တဲ့တာဝန်တွေနဲ့ပြည့်ကျက်နေတဲ့ဂျားတွေကကျွန်တော်တို့ပြည်သူ့ကိုယ်ကြီးဘုံကြီးဘွဲမှာတော့ဖြစ်ကြောက်ရောက်ပြီးတော့ချင်းမြေပြပါကျွန်တော်ပြည်သူ့ကိုယ်ကြီးဟိုအင်္ဂါမြို့ဖြစ်တဲ့ညောပန်းနေပြီးတော့ဖိတ်ကြပါလေကျွန်တော်တို့ရဲ့စေနာကိုလေးစားတော့အားဖြင့်အင်မတန်မှ မအားရတဲ့ဂျားတွေကနေပြီးတော့ကိုကျော်သူနဲ့တွေ့သတိတဲ့တော်မြင့်မြင့်ဖြစ်ပြီးတော့ကျွန်တော်တို့အမေရိကန်နိုင်ငံကိုရောက်ရှိလာပါတယ်။လေငွေကိုရောက်ချင်းမှာကိုကျော်သူပြောတဲ့စကားရှိပါတယ်။ကျွန်တော်အင်းမဲမြန်းမဲနေကြတာမသိဘူး။သူပြပကီးမထွက်ဘူးလို့ဆုံးဖြတ်ထားတာကြားလို့ပေါ့။ဒါပေမဲ့လို့အခုအဲ့လိုမပြောလို့မဲနဲ့ရောက်ရှိလာတယ်။ဒါကကျွန်တော်တို့အမေရိကန်နိုင်ငံမှာ ရောက်ရှိနေကြတဲ့မြန်မာမိသားစုတွေရဲ့စေတနာကိုလေးစားတော်တန်မိုးတော်ဝါကင်ကဘာတစ်ဖက်ချမ်းသာနေပြီးတော့တကူးတကကြွရော်ရတဲ့အတွက်ကြောင့်ပြည်သူ့ကိုယ်ရေးဖွဲ့သူအထူးကျေးဇူးတင်ပါတယ်။ပထမအခြေအနေပြည်သူ့ကိုယ်ရေးဆုရှင်ကိုကျော်သူနဲ့ဇနီးတော်ရွှေစည်းဘက်ကနေလည်းအန်လီမြန်မာမိသားစုများကိုစားတိုက်လိုက်လေးလေးခြုံဆိုကြောင်းပြောကြားချင်ပါတယ်။ ကျွန်တော်ရှင်လွေလာဒီနေ့ကျွန်တော်လာမှာမှာပြောတယ်ရောက်ခဲ့ပါတယ်။ဒီမှာကျွန်တော်ရဲ့အတွေ့အကြုံလေးကိုနည်းနည်းပြောပြပါမယ်။နေ့စဉ်နာယေသူမှုအသေးရန်လုံးရောက်လာတဲ့ဧည့်သည်ကိုတာဝန်ကျတဲ့သူတွေကသူတို့အဖွဲ့ရဲ့ရည်ရွယ်ချက်ဖြစ်ပေါ်လာသောဖွဲ့စည်းသောနေ့စဉ်လုပ်ငန်းစဉ်တွေ ဒီနေ့ကျွန်တော်ပြည်သူ့ကိုယ်ရေးဖွဲ့သားအားလုံးအလူစင်စေတဲ့ရှင်အားလုံးနဲ့တရားလာတဲ့ပြည်သားအားလုံးကိုအထူးကျေးဇူးတင်ကြောင်းပြောချင်တယ်။ဒီနေ့ကျွန်တော်
Okta Devri ni ne. Yumati, yumati. Lo sang ni jari. Anyadara tuye gong ya amamu. Kabya tira kung siya lo ye, kabya tira kung ne. Kung piu jama na shi. Rasa na kwa na. Ngaru chiya ilo gawe. Owa kamai. ไม่ยายเสียยังสิ่งนั้นไม่ใช่มานานมาปังทุกการนั้นทุกที่ว่ากูตายยาสีผู้ลงหน้าผิวนั้นที่สุดมาชายาลาดอสยาลอมยาสีนาชินเกรตเตอร์อาลอมกูจะดูมาช่วยดีกับมิงลาวาชิน อันยาจูยัดเตะโบกาคโนคเน่สุเกย์เยเล่มาเพ่มาซาวกูนั่งจังกูเสียงยิ่งเสียงเสียงชูเหม่งล้อสวยสกายสวีทินาเซียรอยเย่อันนี้มาแต่ยังยาจูกว่าจูสีโบจวยอายุดีมวยกูเป๊ะเพียบพระฮิตาคีสักเคอุจจารุกูจะทำกูยังอาเซกูเน่ November ละในยันนี้เองอพาอุเซนเจนเฮอมีจอมีแตนโดกายังคงยุ่งมาไม่พากันไปอุจจารุยอันนี้ยังมาอุจจารุยพิบายเช่นอุจจารุฮาโยเซนโยสามเฮโยเซนจะรักจะอุพิตโลยามาโยเซนอาการมีสุเซนจะอุเลพิบายเช่น เงี้ยจริงก็อาชาติเจ็ดกูมีปัญญาติจ้าเกว่าเองยังก็จะดูมาจะเอาปัญญาตีอยู่ในเจยูเซนลงงานกูอาศัยลงลงในสันดาจ้าน้องสาวเนี่ยจุ๊ยจังชวดเทวาเองจะทำกูอยากศึกษาเรื่องเนี่ยจุ๊ยจะไรจะยุ่งยากอยากกูเองชีจูเล่ปนัมยินสกานเนี่ยยูเซนโลกาโดซาวิน สาวเตียงยังเคยวีจะทำกูอยากกูจะเลี้ยงกูเนี่ยจุ๊ยแต่พี่ดูมาช่วยทายูเซนสกานเนี่ยจะสาวเกลี้ยงสู้ยาชิเกว่าเช่นทั่วไปเนี่ยจะทำกูเนี่ยจุ๊ยอุจจารุกอรันเตียวสาวจะไรจะพี่ยายกูเอ๋แต่ไม่รู้สกายจะไรจะเกลี้ยงสู้ยาชิเกว่าเองที่เราดูเจียนเนี่ยเป็นมา เอาเงินจ่อจ่ายเนี่ยอุจจารุหาสายเสียยูเซนจะไรจะเสียที่อุตุคานเนี่ยจูนายกุนิฮูอัตเตโยนัทเอาจะคุณเนี่ยเจนเนอเรตยันนิมาซาเดนชูชาวเกสเนเรียกูสังเกตุจะดูแลที่ไปนายกุนิฮูอัตเตฮานายจังผู้สวยต่อไปยาวเนี่ยมีตาสวยจ้วยอาคาเมเลนโชเปียอาภูมิโยอายุมันตีเว ไว้กูเนี่ยเอฟเคจ่ายเนี่ยมาในยามานายกูนี่หูอัตเตมาวสิเซจอชีบีอัตเตมาวมาเซกันโดอุจจารุกรายตัวยาวขึ้นเหม็นไปเกว่าเองอันนี้จะดูดูดูเรื่องยูโกนี่เนี่ยตัวสิทาชิบูดาเนี่ยลูกสาวหันจะดีสวยสาวโบโกและนายยูกาอายุตีมุนยาโกจะเซนดีจะเซน ป้าพี่อ่างจูจ้าเก็บดีลูเนียวบาดาเสียชนะไม่ยุ่ยนายยิ่งสาววาวาโก้กูยิ่งสาวเย็บเป็นเสียชีเดนายยิ่งหูอัตเตียงโกนี่เนี่ยจะเลี้ยงยกลำมาเด็กขันอาคาเมตันโจเป็นไม่ไหวอุจจารุกูสาวเมนายยิ่งหูอัตเตหานายยิ่งหูเกษารีอัตเตียงจะมาเยกันน่าจ้วย ทุกข้ากูดูพิเศษกันปัญญาเอกันนะจ้วยอาคาเมปัญญาจานาเตนันยาบจีเตนันยาทุกข้าเลี้ยงสาจีใจมีเบลีเบเยเบกุนีเกเรย์ลงันยาปีเดือนเสด็จเจ้าทุกข้ายังเหตุเวโกอาคุนีเบเจนอาคาเมกุนีสาวยังเวโกเปียมิชกุนีเบลีอาชีวัยนัทเอาคนอาคุเน สัจจันบาลาช่วยวายองจอลัยอจุนมิตรตาโตยุคหาสนาพอดูเตตังอารโรโกแต่ยกสามลูเชโนโกซาลานิอจุสงกัดลูกันเกเรอจุนผู้จอดตุเนสนีดอชวยดีกับโตอสุยาคิจาพันสีเทงเตงเกจาวัย
ဒီနေ့ပြည်သူ့ပြည်ရှိကြောင်းပြောကြပါမယ်။ကျွန်တော်ယခုဘုံယူဝမ်းမြောက်စွာဖတ်ကြားတင်ပြရမယ့်ဒီကတော့ညာသူကြီးဖြစ်တဲ့အတိုင်းမြန်မာနိုင်ငံမှာနိုင်ငံတော်ရုပ်ရှင်ရုပ်ဆောင်ကယ်မီပူဇော်သူရဲ့ပါဠိဖြစ်တဲ့ဇနီးဖြစ်တဲ့တော်မြင့်မြင့်ခင်ဖြစ်ပေါ်တော်ရှိစည်းကွက်ငါးရည်အမျိုးသင်းတွင်ရဲ့ဝေးချင်းဖြစ်ပါတယ်။
ဒီမြန်မာနိုင်ငံဆုံးသက်ကြပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်